အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဗောနော်အခြေလိုင်းဆွဲနီးနေဗောနော်အခြေလိုင်းကာဗွန်ကူနီပြောသွားပါမယ်ရင်ဆုံးဗောနော်ဆိုတော့ခါအခုလိုမျိုး lining ရှိရင် lining ဗောနော် lining မရှိတဲ့လူက Minecraft security နဲ့လည်းအသုံးပြုလို့ရပါတယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ဆိုတော့ဘာလုပ်မလဲဆိုလို့ရှိရင်ဗောနော်ဒီအခြေလိုင်းဆွဲတဲ့အချိန်မှာရင်ဆုံးလိုအပ်တာကတော့ဗောနော်ဆိုတော့ခါဘာလုပ်မလဲဆိုရင်အဲ့ဒီ lining ပေါ်မှာဗောနော်ဆိုတော့ခါဘာလုပ်လိုက်မလဲဆိုရင်မြေဖြောင်းလေးတစ်ချောင်းဗောနော်ဆွဲလိုက်မှာဖြစ်ပါတယ်အခုလိုလေးဗောနော်ခုလိုလေးမြေဖြောင်းလေးတစ်ချောင်းဆွဲပြီးလို့ရှိရင်အပေါ်အောက်ဗောနော်လက်မနဲ့ဆိုရင်အပေါ်ကိုတစ်လက်မအောက်ကိုတစ်လက်မစီဗောနော်မှတ်လိုက်မယ်ဗောနော်စင်တီနဲ့ဆိုရင်တော့2.5 cm ဖြစ်ပါတယ်အပေါ်အောက်ကလေးကိုဘာလုပ်လိုက်မလဲဆိုရင်မှတ်ပြီးတော့အပေါ်အောက်ကလေးကိုဆိုတော့ဘာလုပ်လိုက်မလဲဆိုရင်မြင်းဖြောင်းလေးဆွဲလိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်အခုလိုမျိုးလေးပေါ့နော်မြင်းဖြောင်းလေးဆွဲပြီးသွားရင်အလဲတက်တက်မှာပေါ့နော်ဘာလုပ်လိုက်မလဲဆိုရင်ဆရာတို့ပေါ့နော်အခုလိုလေးအပေါ်အောက်နဲ့အလဲမြင်းဆိုပြီး၃ချောင်းမှာအခုလိုလေးအမှတ်ကလေးဘာလုပ်လိုက်မလဲဆိုရင်မှတ်လိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင်ဆရာတို့ပေါ့နော်ဘေးကိုဘာလုပ်မလဲဆိုရင်တလက်မဆိုပြီးထွက်မယ်နောက်ထပ်ဘေးကိုလည်းတလက်မဒီဘက်ဘေးကိုလည်းတလက်မနောက်ထပ်တလက်မပေါ့နော်အဲ့လိုလေးပေါ့နော်နောက်ထပ်တလက်မဆိုပြီးစုစုပေါင်းအဲ့လိုလေးဆွဲလိုက်မယ်ပြီးလို့ရှိရင်ကျန်တဲ့ဟိုဘက်ကိုလည်းပေါ့နော်အခုဆရာဆွဲနေတဲ့ဘက်ကိုလည်းတလက်မစီဘာလုပ်လိုက်မလဲဆိုရင်ထားလိုက်မှာဖြစ်ပါတယ်အခုလိုလေးပေါ့ဟုတ်ပြီနော်ထွက်ပြီးလို့ရှိရင်ဆိုတော့အလဲမြင်းမှလည်းအခုလိုလေအလဲမြင်းကနေပြီးတော့ပေါ့နော်ဘာလုပ်လိုက်မလဲဆိုရင်တလက်မစီထွက်မယ်အောက်မှာလည်းအောက်ကလိုပဲပေါ့နော်ဆရာတို့အပေါ်ကလိုပဲဘာလုပ်မလဲဆိုရင်တလက်မစီပေးကိုထွက်လိုက်မှာဖြစ်ပါတယ်အခုရတော့ဆိုရင်စနေတူတစ်လိုက်ကြည့်ပေးပါခုလိုလေးပေါ့နော်ဆိုတော့အပေါ်အောက်ကလေးမှတ်ပြီးသွားရင်အခုဆက်ပြတဲ့အမှတ်ရဲ့အခုအဲ့ဒီအမှတ်ရဲ့ဒီအလဲကအဲ့ဒီအမှတ်လေးပေါ့နော်အဲ့ဒီအသုံးမှတ်ကလေးကိုဘာလုပ်လိုက်မလဲဆိုရင်အခုလိုပေါ့နော်ဆရာဆွဲသွင်းမျိုးလေးဘာလုပ်လိုက်မလဲ white white ကလေးပေါ့နော်ဆိုတော့ဒီအခုလိုလေးဘာလုပ်လိုက်မလဲဆိုရင်ဆက်လိုက်မှာဖြစ်ပါတယ်စနေတူဆက်လိုက်ကြည့်ပေးပါအောင်နော်အခုလိုဆွဲပြီးသွားရင်ပေါ့နော်အခုဆွဲထားတဲ့အခုံးလေးရဲ့အလဲအမှတ်ကလေးရှိရနော်အဲ့ဒီနှစ်ခုရဲ့အလဲတက်တဲ့အမှတ်ကလေးရဲ့ဟုတ်ပြီနော်အခုအဲ့ဒီအမှတ်ကလေးရဲ့ပြီးလို့ရှိရင်ဒီဘေးနားအမှတ်ကလေးရဲ့ဆိုပြီးအဲ့ဒီသုံးမှတ်ကလေးကိုဆွဲနေတယ်ဘာလုပ်လိုက်မလဲဆိုရင်ခုနကတော့ဆွဲသလိုမျိုးလေးပဲပေါ့နော်ခုံလေးဘာလုပ်လိုက်မလဲဆိုရင်ဆွဲလိုက်မှာဖြစ်ပါတယ်အဲ့ဒီသုံးမှတ်ကိုပေါ့နော်ခုံလေးဆက်လိုက်တဲ့သဘောလေးပဲဘာဖြစ်လဲဆိုရင်ဖြစ်ပါတယ်နော်ကြည့်တော့ဆိုလို့ရှိရင်ဆက်ဆွဲရလေးကိုဆက်ကြည့်ပေးပါအောင်နော်အခုလိုလေးဆွဲပြီးသွားရင်အဲ့ဒီနှစ်ခုရဲ့အခြားအလဲမက်ကလေးကနေအပေါ်ကိုဘယ်လောက်တက်မလဲဆိုလို့ရှိရင်ဆိုတော့လက်မနဲ့ဆိုရင်2စိတ်ပေါ့နော်စတီနဲ့ဆိုရင်0.5 cm လောက်ဘာလုပ်လိုက်မလဲဆိုရင်အပေါ်လေးကိုတက်ပြီးတော့အခုလိုလေးပေါ့နော်ပြည့်ပြည့်လေးဘာလုပ်လိုက်မလဲဆိုရင်ဆွဲလိုက်မှဖြစ်ပါတယ်အခုလိုလေးပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ခုနကတော့ဆွဲထားတဲ့အဒီပေါ့နော်အလဲမြင်းလေးရဲ့ပေါ့နော်အဲ့ဒီဖက်ကိုလည်းဆိုတော့ဘာလုပ်လိုက်မလဲဆိုရင်ဒါတော့ပေါ့နော်လက်မနဲ့ဆို2စိတ်ပေါ့နော်စင်တီနဲ့ဆိုရင်0.5 cm ဘာလုပ်လိုက်လဲဆိုလို့ရှိရင်အခုလိုလေးလုတ်ပြီးတော့ဆွဲလိုက်တာဖြစ်ပါတယ်ခေတာဆိုလို့ရှိရင်ကျန်တဲ့ဟာလေးတွေကိုပေါ့နော်ဆရာနေပြီးဘာလုပ်လိုက်မလဲဆိုရင်ဆက်ပြီးတော့ပေါ့နော်ဆွဲသွားပါမယ်ဆန်နဲ့တူဆွဲတာလေးကိုလိုက်ကြည့်ပေးပါအောင်နော်
အခုလိုလေးပေါ့နော်ဆိုတော့3ခုဆွဲပြီးသွားရင်ပေါ့နော်ခုနကအခုလိုလေးပေါ့နော်အလဲတက်တဲ့အဲ့ဒီရဲ့မာနေတဝက်ဝက်မယ်အဲ့ဒီကနေပြီးတော့တဝက်ဝက်မယ်ပေါ့နော်ဒီအဲ့ဒီနားလေးကနေလေတဝက်ဝက်ပြီးတော့ဘာလုပ်လိုက်မလဲဆိုရင်အခုပေါ့နော်ဆရာဆက်တလို့လေးပေါ့နော်ဒီအလဲတက်လေးကနေအခုလိုပြပြလေးဘာလုပ်လိုက်မလဲဆိုရင်ဆက်လိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်တစ်ချက်ကလေးလိုက်ကြည့်ပေးပါနော်ဒီလိုမျိုးလေးဘာလုပ်လိုက်မလဲပြပြလေးအလဲကနေပြီးတက်လေးဆက်လိုက်တယ်ပေါ့နော်အဲ့ဒီရဲ့အမက်ကလေးကနေလေတဝက်ဒီလိုမျိုးအလဲမြင်းကနေလေတဝက်ပေါ့နော်အဲ့ဒီနှစ်ခုအဲ့ဒီနားလေးကနေလေတဝက်ဆိုပြီးတော့လုပ်လိုက်မယ်ပြီးလို့ရှိရင်အခုဆရာလုပ်လိုမျိုးလေးဘာလုပ်လိုက်မလဲဆိုလို့ရှိရင်ဘောပင်လေးနဲ့ပြပြလေးဘာလုပ်လိုက်မလဲဆက်လိုက်ပါမယ်နော်ခေတာဆိုလို့ရှိရင်ဆာဘောနော်နောက်ဆုံးတစ်ခုလည်းအခုလိုလေးလောက်သွားပါမယ်စနစ်တူလိုက်ကြည့်ပေးပါနော်ဒါလေးပြီးလို့ရှိရင်တော့ဘောနော်ဆာဘာလုံးမလဲဆိုရင်ကာဗွန်ကူးပြမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်စနစ်တူအစုံနေလိုက်ကြည့်ပေးပါအောင်နော်အခုလိုလေးရပြီဆိုလို့ရှိရင်တော့ဗောနော်ဆိုတော့ဘာလုပ်မလဲဆိုလို့ရှိရင်အဲ့ဒီရဲ့ဗောနော် lining လေးကိုယူလိုက်မယ် lining လေးယူပြီးလို့ရှိရင်ကိုထိုးမဲ့ပိတ်စလေးကိုဘာလုပ်လိုက်မလဲအခုလိုလေးယူလိုက်မယ်